plastic ဆိုရင်အရန်ဆိုးတယ် plastic တွေကြတော့ဆွေးမေးဖို့အရန်ကြတဲ့အခါကျတော့အကုန်လုံးထိခိုက်စေနိုင်တယ်ပေါ့နော်ကျတော့ဖြစ်လာတယောက်ကပြောသွားသေးအမိုက်ကောက်တာလေဘာလို့ကင်မရာကြီးနဲ့ကောက်တာလဲဆိုတော့ဒါမျိုးသူက preset တွေ message ပေးချင်တာပေါ့နော်အဲ့လိုမျိုးလေးတွေပြောတဲ့အခါကျတော့စိတ်တော့မကောင်းညောင်းနေကြတဲ့ like ပါပါပါကိစ္စမရှိပါဘူးအဲ့တော့စသားကောက်မယ်ငါလည်းပါလေးတယောက်ရှိတယ်သမီးလေးအငယ်ဆုံးနှစ်ပန်းလေးရှိတယ်ပေါ့နော်သူလေးရသုံးနဲ့ညွာလေးလို့ပေးတယ်မိုးဘိုးလေး9000ပဲညွာလေးမိုက်ရခလေးတွေအတွက်ကြောင်းပါပေါ့နော်စာအုပ်လေးခဲတယ်နေပြန်ဝယ်ပေးရမှာမလို့ပါကျေးဇူးများတင်ပါတယ်ဒီအပြစ်တမ်းများအားလုံးပဲမင်္ဂလာပါ။အဲ့တော့ဒီနေ့ဘာသားလုံးမှာတော့အမိုက်သွားကောက်မှာအဲဘာလို့ကောက်မှာလဲဆိုတော့ဒီနေ့ကကျတော့ဂျွန်လ9ရက်နေ့ပေါ့နော်။ကဘာပတ်ဝန်းကျင်ထိမ့်သိမ်းရေးနေ့ဆိုတော့အဲ့လိုနေ့နေ့မှာအခုလိုမျိုးဟို activities လေးတွေလုပ်ကြရပေါ့နော်။နိုင်ငံတကာမှာလည်းလုပ်ကြရတယ်။ပတ်ဝန်းကျင်ကိုထိမ့်သိမ်းဖို့အတွက်ပေါ့နော်။အမိုက်ဖြစ်စေအရာအကုန်လုံးလိုက်ပြီးတော့ကောက်ပါမယ်။ဒီကမ်းပိန်းလေးမှာသမီးတို့ကဒီ volunteer တယောက်ကိုရှာပြီးတော့အဲသမီးတို့ညနေအတူတူပေါ့နော်။အမိုက်လိုက်ကောက်မှာဖြစ်ပါတယ်။နောက်ရတစ်ဖက်ကြာလောက်လာတယ်ပေါ့90လောက်ရှိတယ်ပေါ့90လောက်ရှိခဲ့ပြီ30လေးလားမသိဘူးအဲ့လောက်တည်းကစပြီးတော့ဒီနေ့ကိုစပြီးတက်မှတ်ပြီးတော့ကဘာအနှံ့အပြားမှာပေါ့နော်လူမျိုးလောက်လာခဲ့တာပေါ့အဲ့တော့မိသူတို့မြန်မာနိုင်ငံအနေနဲ့လည်းဒါတွေလုပ်ဖို့လို့အပ်တယ်လုပ်တင်တယ်ပေါ့နော်အဲ့တော့မိသူတို့သွားပြီးတော့အမိုက်တွေကောက်ကြမယ်ကောက်ကြမယ်ပြိုင်ပါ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 ရေတဲကဘသူရင်ပြည့်လဲပြိုင်ပါဘသူအပြည့်ဆုံးဖြစ်မယ်အမိုက်ကောက်တဲ့တွေ့ချိန်မှာသူကြီးရရှိရအခုတွေ့ပါပါပြီဒီအိတ်ခဲပဲထည့်အောင်မနော်အိတ်ခဲထည့်အောင်တော်ရမယ်မိုက်တွေတွေ့လာပြီလားကောက်လို့ရဟာပဲမကောက်နဲ့ plastic တွေလည်းကောက်ဟိုကြောင်းစားလို့ရဟာပဲမကောက်နဲ့ဘူးရောမိုးဝါလေးကြာတော်သေးရင်မိုးဝါလေးပဲကြာတော့လားကဲဟိုမှာဘူးတွေတွေ့ပြီဒီမှာလေးအိတ်ကောဒီထဲပဲထည့်လိုက်မယ်လေအိတ်ကော plastic တွေကိုကောက်ရမယ်ဟိုအဖွဲက plastic ကိုကြော်ွားတယ် plastic ဆိုတော့နှစ်တရာရှိတဲ့အထိလုံးဝမပြက်စီးပဲနဲ့ကုန်းပေါ်ရေပေါ်ဒုက္ခပြအော် plastic အမှိုက်တွေတို့မကောက်ပါဘူးဒီမှာတက်လာ plastic အမှိုက်အိတ်တယ်အဲ့လိုမျိုးလဲလွတ်လွတ်ဆက်ပဲမလွတ်ပြစ်သင့်ဘူးနော်ခဏလေးနဲ့ပြစ်သွားတော့တယ်တို့ရေအမိုက်ပြစ်တာဆိုတာဒါတကယ်ပတ်ဝန်းကျင်ညံ့ညမ်းစေရင်းနေတတ်တော်ရတဲ့အတွက်ဆိုလည်းမကောင်းကွာပြီးတော့ကဘာကြီးပုံလဲမှုလည်းဖြစ်လာစေနိုင်ဒါဒါမြို့ရဲဘက်မှာမဟုတ်ကွာခြံနေပါလေအိမ်လေးပါလေရှိရဲ့ဘက်တွေမှာဆိုရင်အညောင်းနေတဲ့အမိုက်တွေအရန်ပြုံသွားလို့ရှိရင်ညောင်းပိတ်သွားလို့ရှိရင်ဒါဒီရက်ပတ်လုံးဒုက္ခရောက်နေplastic ဆိုဆိုရင်အရန်ဆိုးတယ် plastic တွေကြတော့ဆွေးမေးဖို့အရန်ကြတဲ့အခါကျတော့အကုန်လုံးထိခိုက်စေနိုင်တယ်ပေါ့နော်အဲဒါတော့အမိုက်ပြစ်မယ်ဆိုလို့ရှိရင်တော့မှဒါပြန်သုံးလို့ရတဲ့ပစ္စည်းတွေဆိုလို့ရှိရင် recycle box ဈေးမှာပြစ်တင်နေပေါ့နော်တစ်ပင် cider တို့တဘာပေါ့ဝင်ချင်းထိမ့်သိမ့်နေပဲလောက်ရမျိုးမဆိုကောင်းတယ်ကွာဒီနေ့မှမဟုတ်ပဲနဲ့နေ့တိုင်းလဲဒီလိုထိမ့်သိမ့်ပေးမယ်ဆိုပို့ပြီးတော့ဒီကဘာကြီးကလှပ်ပတ်လာမှာပေါ့ဟုတ်တယ်ဟုတ်တယ်တကယ်ကြီးတကယ်ကြီးပြောရဲပိုကလေးဈေးပေါ့နော်ပိုကလေးဈေးကမုတ်ဝင်တာပေါ့အဲဒီနားပေါ့ဝင်ချင်းမှာဒါအမိုက်တွေလိုက်ပြီးတော့ကောက်တာပေါ့နော်အဓိကပေးချင်တဲ့ message ကကြတော့တဘာပေါ့ဝင်ချင်းထိမ့်သိမ့်ရေးအတွက်ခုလိုမျိုးကောက်တာလေးကိုပြဖြစ်ဖြစ်ပြည်သက်တွေအမြင်သွားလို့ရှိရင်အမိုက်မကောက်ရင်တော့မှအမိုက်တစ်ခုပြဖို့အတွက်အဲဝင်လေးသွားရဆိုလို့ရှိရင်တော့ဒါမျိုးတို့ပေးချင်တဲ့ message တော့ရောက်တယ်ပေါ့နော်အခုလိုမျိုးဒါ like ကောက်ရလဲတကယ်တော့မလွယ်ပါဘူးမိုးတွေထားထဲမှာမြောင်းနေချားမှာ like ကောက်ရပါတော့အဲ့တော့ခုနကဆိုတော့ဖြတ်သွားဖြတ်လာတယောက်ကပြောသွားသေးအမိုက်ကောက်တာလဲဘာလို့ကင်မရာကြီးနဲ့ကောက်တာလဲဆိုတော့ဒါမျိုးတို့ကပြည်သက်တွေကိုမျိုးတို့ကိုနိုင်ကလည်းဒါရုတ်ထွက်နေသူတွေဖြစ်တဲ့အခါကျတော့ preset တွေ message ပေးချင်တာပေါ့နော်အဲ့လိုမျိုးလေးတွေပြောတဲ့အခါကျတော့စိတ်တော့မကောင်းဘူးတကယ်လည်းပင်မန်းကြတယ်နှစ်ယောက်လုံးကညောင်းနေကြတယ် like ပါပါပါကိစ္စမရှိပါဘူးအဲ့တော့စသားကောက်မယ်ကဘာကြီးကတဖြည်းပူလွေးလာမကောက်အောင်လေနော်ခုနှစ်ဆိုဘလောက်တောင်ပူလိုက်တယ်လဲဆိုတာအပူကျဲ40 degree celsius တောင်ကြော်သေးတယ်တဲ့ဒီလိုမျိုးညောင်းနေတွေမှာအမိုက်ကိုပြစ်တာတွေကြောင့်ဒီလိုမျိုးညောင်းနေမှာပိတ်ဆို့တာကြီးဖြစ်လာရေရှမ်းတာဖြစ်လာကြအောင်အဲ့လိုမျိုးနေရာမျိုးမှာပို့ပြီးမပြည့်တဲ့အမိုက်ကိုဟုတ်တယ်ဟာမေတို့ကတော့တအိပ်ပြည့်တော့လေးအောင်လေးလာပဲချောက်တော့မကောင်းဘူးဟုတ်တယ်ချော်ကြချော်ကြပြီးတော့တခါလေကြရင်လေအမိုက်ပြည့်တဲ့ခါကျရင်အဲ့ဟန်ခွဲတို့ဘာလို့ဆိုရင်တေချာတထုပ်တက်တက်ထုပ်ပြီးတော့ပြစ်တာပိုကောင်းတယ်မဟုတ်ရင်ဒီတန့်ရှင်ဝင်နန်းတို့လာကောက်တဲ့လူတွေဆိုလက်တွေပါရမဖြစ်တဲ့မနဲ့ထိခိုက်နိုင်တယ်ကဲအမိုက်ကောက်နေတဲ့ဒီမှာပေါ့နော်ခွေးလေးတစ်ကောင်ကလည်းလိုက်လာတယ်အတဘောင်းပေါင်းရင်ထိမ့်သိမ့်လို့ရင်အလူလေးတစ်ခုပေါ့ဘူးလေးရပြစ်ထားပြီးတဲ့အတွက်တော့ကျေးဇူးတင်ပါတယ်ဒါမဲ့လည်းအမိုက်ပုံးလေးရဲ့ထည့်ပါညီမတို့နေတဲ့ခုလေးတဘာပေါင်ရင်ချင်းသေးနေနေမို့လို့လေအမိုင်လေးလိုက်ကောက်နေအဲ့ဒါအခုနေနေဗိုလန်တီယာလေးများလုပ်ချင်လားမသိဘူးရှင့်တို့ဒီဘက်ချင်းကိုဘက်ထိတ်ကလေးတင်မယ်နော်လုပ်ပြောနော်အဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးကမ်ပိန်းအောက်မှာဒီအမိုက်တွေကိုတဘာဝဝန်းကျင်ထိမ့်သိမ်းတဲ့အနေနဲ့လိုက်ကောက်တာဗောနော်အဲ့ကမ်ပိန်းမှာအခု
ပါဝစိတ်ဝင်စားလာဗျအဲ့ဆိုညီမတို့လည်းကောင်းပါဘူးအတူတူလေးကျွန်တော်အတူတူကောက်ကြပါဘောနော်အာညီမတို့ကလေဒီနေ့ပေါ့နော်အတော်ဝင်ချင်းထိန်းသိမ်းရင်းနေဆိုတော့အဲ့ဒါကိုအမိုက်ကလေးတွေကိုလိုက်ပြီးတော့တူတူလိုက်ကောက်တော့အတူတူပါဝင်ပြီးတော့ပူပေါင်းဝေးဖို့ဆန္ဒရှိလားရင်ရှိပါလေရှိတယ်နော်အဲ့တော့အတူတူကောက်ကြမယ်ကောက်ကြမယ်ဝိုင်းလည်းကောက်ပါလားဒီလို campaign တွေကိုတယောက်တည်းလောက်တာလဲဆိုင်ဒီ team line လောက်တာပို့ပြီးတော့မြန်မြန်ရောကြပါဘောเนาะအမိုက်နှုံများတာတွေကိုဒါလူစုလူဝေးနဲ့လုပ်ရင်ပို့ပြီးမြန်လားမမြန်လားအိတ်ကမြန်မြန်ပြည့်လာပဲကြီးလဲပြည့်တော့ပါဟုတ် team နဲ့လောက်တာပို့လဲပျော်ဖို့ကောင်းတယ်ခဏတော့ကလေအိတ်ကလေးဆွဲတာတွေ့ဘာလို့လောက်တာလဲပလုံကောက်တာဩပလုံကောက်တာဩအဲ့ဒါဆိုကြတော့ကြတော့အစင်အရတော့ကျေရမောဦးညီမလေးဘုံမိုးတွေမဲ့ဆိုတော့ဒီပေါ်နော်8000 8000မို့ရဖို့မနေ့ကောက်နေရပါဘောနော်ကောက်တဲ့လူကများတယ်ကိုဒီမရူဗီဒီယိုအနေပြီးတော့ဗောနော်ဒီအမိုက်ကောက်တဲ့ကမ်ပိန်းလေးကိုလုပ်တဲ့အခါမှာဗောနော်ဒီအကိုကနေပြီးတော့အရန်ကိုအားတက်ရောနဲ့ကူညီပေးခဲ့တဲ့အတွက်လည်းအကိုအရန်စွတ်စွတ်တင်ပါတယ်အဲ့ဒီတော့ကြောင့်ညီမရူဗီဒီယိုအနေပြီးတော့အကိုကိုစွန့်ငွေလေးအနေနဲ့ဗောနော်ပေးချင်ပါတယ်အကိုလက်ခံပေးပါအောင်ကိုကိုပြုစွန့်ငွေပါဒါအကိုဗိုလန်တီယာတွေပါဝင်ကူညီပေးလို့ပါရှေ့ကျေးဇူးရရချင်ပါတယ်တဘာပါဝင်ခြင်းကိုထိန်းသိမ်းဖို့အတွက်ဗောနော်အမိုက်တွေကိုအားလုံးပဲအမိုက်ပေါ်ထဲမှာပြည့်ကြဖို့အတွက်ပြောချင်ပါတယ်ကြည့်နေတဲ့သူတွေကိုလည်းဒီလိုမျိုးအမိုက်တွေစနစ်တကျပြစ်ဖို့တကယ်လို့တွေ့လို့ရှိရင်လည်းဒီလိုအမိုက်ကောက်တဲ့ကမ်ပိန်းလေးတွေမှာပါဝင်ပေးဖို့ပြောပြပါအောင်ကိုကျွန်တော်အိမ်ပါလေကျွန်တော်စနစ်တကျပဲအမိုက်ကုန်းနဲ့တက်ခဲ့တယ်ကြည့်နေလူတွေပြောတာပဲဒါပေမဲ့သူကစီကံမရှိရသေးဘူးဆိုတော့အပေါ်တော့လူတွေကလည်းလူတကိုစိတ်တမျိုးဆိုတော့ဒီလိုမျိုးဆိုတော့ကျေးဇူးအများကြီးတင်ပါတယ်ပါဝင်ပေးရကမ်ပိန်းပါလေပါဝင်ပေးလို့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ဒါလေးကတော့ဟုတ်ဟုတ်ပါဘူးအဲရောက်ယူပါကိုဒါမျက်တော်သဆောင်ပါညီမတို့လည်းတက်နိုင်တဲ့လောက်လေးပေါ့နော်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ပါဗျာဒီမှာပဲရှိနော်ဟုတ်ကဲ့ပါကိုဟုတ်ကဲ့လို့မျိုးဝါသဟုတ်ကဲ့ပါကိုကျွန်တော်မထိုင်နိုင်ဘူးကျွန်တော်ဒီလိုပဲဝါသပါလျှောက်သွားတယ်ဟုတ်ကဲ့ပါကိုအဲ့ဒါကျေးဇူးအများကြီးတင်တယ်နော်ဟုတ်ပါတယ်ကိုဟုတ်ဒီနေ့အစီအစဉ်လေးမှာဒီနေ့အမနာမည်လေးကမအီတော်ပါရှင့်အော်မအီတော်ပေါ့နော်ဒီမှာတော့ဒီနောက်မှာဒါရေတံမှုလေးပလုံလေးကောက်ပြီးတော့မှအသက်မဝင်ကြောင်ပြုတ်နေအမပေါ့နော်ဒါကလေးမှာတမျိုးတော့ဟာတော့မထင်နဲ့ပေါ့နော်ဒါလေးကကျေးဇူးတင်တဲ့အနေနဲ့ပေးတာလေးပါမှန်ပါတယ်ကမ်ပိန်းလေးမှာပါဝင်ပေးတဲ့အတွက်ကျေးဇူးတင်တဲ့အနေနဲ့ညီမတို့အာမီဒီယာပေးရလေးပေါ့နော်ဟုတ်နောက်လည်းအမိုက်လေးတွေ့လို့ရှင်ပလုံကောက်ရင်းနဲ့စံရှင်းလေးတွေဟုတ်ကဲ့ပါပဝင်းချင်းကူညီပေးပါအောင်ဟုတ်ကဲ့ပါလေးလို့အမရကြားကြီးကျေးဇူးတင်ပါတယ်ဟုတ်ရပါရှင်ဒီကလေးတွေอ่ะပေါ့နော်မိုင်းမှာငားတဲ့ตาလေးတယောက်ရှိတယ်သမီးလေးအငယ်ဆုံးနှစ်ပန်းလေးရှိတယ်ပေါ့နော်သူလေးကသုံးနှစ်သူလေးကြလဲခေမရှိမအေးမရှိလေးဖြစ်တဲ့တော့ပေါ့နော်ဒီចောင်းသား၃ယောက်ကိုမိုင်းရចောင်းကိုပညာရို့ထားပေးနေတာပေါ့နော်ကလေးတွေတော့ကိုယ်ညွာလေးလို့ပေးတယ်မိုးကိုလေး9000ပဲညွာလေးမိုင်းရကလေးတွေကြောင်းပါဘောနော်စာအုပ်လေးခဲတဲ့နေပြန်ဝယ်ပေးရမှာမလို့ပါကျေးဇူးများတင်ပါတယ်ဒီနေ့မှာကျေးဇူးများပါလို့ကူပေးရတဲ့အများကြီးကျေးဇူးတင်ပါညီလေးလို့ရမှာကျေးဇူးများတင်ပါတယ်အလုပ်ကနေလည်းအများကြီးဆင်ပြေပါစေဟုတ်ကဲ့ပါတေးရဆင်းနေပြီပါဘယ်ညီမလေးကဒီနေ့မှာကရာသီလေးရတိုးပါစေကျေးဇူးတင်ပါရှင်အဲ့တော့ဒီနေ့တက်ဆက်တော့ဒါကမ်ပိန်းလေးလုပ်ခဲ့ရပါဘောနော်ကျွန်တော်9ရက်နေ့ကဘာပေါ်ဝင်ခြင်းဒီနေ့မှာကမ်ပိန်းလေးလုပ်ခဲ့တာလမ်းသွားလမ်းလာတွေကိုလည်းဒါကူညီတောင်းတဲ့အချိန်မှာတော်တော်များများအလုပ်လေးကိုအားတက်တရားဝင်ကူညီပေးတော့စိတ်ချမ်းသာတယ်ဗောနော်ဝမ်းသာတယ်အဲ့လိုလေးဟုတ်တယ်အမိုက်တွေကိုစနစ်တကျပြကြပါအ ਨੇ ဆုံးတော့သူများအမိုက်ကိုကိုမကောက်ပေးနိုင်တော့ကိုအမိုက်ကိုတော့စနစ်တကျလေးတော့လုပ်ပေးကြပါလို့မြစ်တိုင်းရခန့်ကျင်ပါတယ်ကမ်ပိန်းအနေနဲ့ဒီနေ့တရက်ပဲ run တော့ဗောနော်ပုံမှန်ဆိုရင်လည်းကိုအမိုက်တော့ကိုတာဝန်တော့ခြေကြရဗောနော်အားလုံးပဲဒီလိုတက်တက် run နိုင်ရင်လည်း run ပေးကြပါမ run ပေးနိုင်ရင်လည်းကိုအမိုက်ကိုတော့ကိုစနစ်တကျဆုံးပြစ်ပေးကြပါလို့ပြောကြပါတယ်ဟုတ်အခုတော့ထပ်ပြီးတော့တောက်ကောက်လိုက်ပါဦးမယ်